အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော် Nike နဲ့ Travis Scott နဲ့ဒါ collab လုပ်ထားတဲ့အထက်ကခုနောက်ဆုံးထွက်တဲ့ Black Phantom ကို unbox လုပ်မှာဖြစ်ပါတယ်ဆိုတော့ဒီဖက်ကကျွန်တော် retail ဈေးနဲ့ရခဲ့တာပေါ့နော် Nike application ကနေပြီးတော့ retail နဲ့ရခဲ့တယ် retail နဲ့ရတဲ့အပြင် exclusive access အနေနဲ့ပါဒါရခဲ့တာဖြစ်ပါတယ်ဆိုတော့တရက်စောပြီးတော့ဒါကျွန်တော်ဒီဖက်ကိုရခဲ့တာပေါ့နော်ဒါ Nike ကဒီဖက်ရဲ့ release date ကပေါ့နော်2022ခုနှစ်12လပိုင်း15ရက်နေ့ဖြစ်ပြီးတော့ကျွန်တော်ကဒီကောင်ကိုဒါ14ရက်နေ့မနက်12နာရီမှာ Nike application မှာဒါ notice တက်လာတယ် exclusive access ပေးတယ်ဆိုပြီးတော့တက်လာတဲ့အချိန်မှာဒါအမြန်ဝယ်လိုက်ရတာပေါ့နော်ဆိုတော့အရှိက3ရက်မှာလဲကျွန်တော် retail နဲ့မရခဲ့ပါဘူးဆိုတော့ဒီကောင်မှာတော့ဒါ retail နဲ့ရတဲ့ပထမဆုံးအရင်ဖြစ်ပါတယ် Travis Scott နဲ့ Nike နဲ့ collab ထည့်ရ Okay အဲ့တော့ကျွန်တော်ဒီဖက်ကိုအရင်ဆုံးတစ်ချက် unbox ကြည့်ပါမယ်ပုံစံလာပါတယ်အားတော့ Travis Scott နဲ့ဒါ Nike နဲ့ Air Jordan 1လို့ဘူးကုန်ဖြစ်ပါတယ်သူကဘူးကဒါလုံးဝအနက်ရောင်ပေါ့နော် matte black နဲ့လာတဲ့ color ဝင်းမျိုးဖြစ်တယ်ဘူးပေါ်မှာဒီမှာ Cactus Just logo ထည့်ထားတယ်ပြီးတော့ဒီ Nike Air logo ထည့်ထားတယ်Air Jordan 1 wing logo ထည့်ထားတယ်ဆိုတော့ဒါဘူးကတော့တော်လေးမိုက်ပါတယ်ဒါအနက်ရောင်ပေါ့နော်စိုက်ကဒီဘက်မှာစိုက်တက်ပေါ့နော်စိုက်ကဒါကျွန်တော်စိုက်ပေါ့ဒါလေးစစ်စီရမို့ကိုခဲ့တာဖြစ်ပါတယ်ဒါ Fagman နဲ့တော့ကြတော့သူကဒီကောင်က plastic ပေါ့နော်ဒီကောင်ကဒါကြတော့ဒါဘယ်ကောင်လဲစက်ကူပေါ့နော်ကတ်တူစက်ကူအသားမျိုးပဲလောက်ထားတာဖြစ်ပါတယ်ဒီ detail လေးကဘူးကောင်မရတော်တော်လေးလှပါတယ်ဒါကတော့ဒါ Nike Air Jordan 1ဘူးကောင်ပေါ့နော်အဲ့ဘူးကောင်ပုံစံကိုသူကလုံးဝအနက်ရောင်နဲ့လောက်ထားတာဖြစ်တယ်ဒီပေါ်က Nike ကဒါ reflected ဖြစ်တယ်ဆိုတော့ကျွန်တော်ပုံမှန် Air Jordan 1ဘူးတွေအတိုင်းပဲကိုဘူးပုံစံအတိုင်းပဲကိုသူ့ဒီဘူးမှာကြတော့ဒါလုံးဝအနက်ရောင်ပုံစံမျိုးလောက်ထားတာဖြစ်ပါတယ်ဒီဘက်က side tag Okay ကျွန်တော်ဖက်ကိုအရင်ဆုံးကြည့်ပါမယ်ဘူးပြင်ပါတွင်းထဲမှာကြတော့ဒါ reflective Wrapping paper မှာတော့ဒါ video wrapping paper ကိုပဲသူသုံးထားတယ်ဒါ logo တွေပါဘာမှမပါသေးဘူးအဲ့တော့လုံးဝမိုက်သွားပြီလုံးဝမိုက်သွားပြီသူကဖက်တရံချင်းလေးကိုသူဒီဘန်ဒါနာအကွက်တွေနဲ့လက်ကင်မှာပုံစံပေါ့နော်အဲ့ပုံစံမျိုးလေးနဲ့ထုတ်ပေးထားပါဒီမှာလဲသူက Jamman logo ပါမယ်ပြီးလို့ရှိရင်ဒီ Cactus Just logo လေးကိုလည်းထည့်ပေးထားတယ်ဘန်ဒါနာအကွက်နဲ့ဒီသားလည်းပြောရင်ဒါလုံးဝအပေါ်စားလောက်ထားတာအသားမျိုးဟုတ်ပေါ့နော်ကျွန်တော်ဒီလိုကောင်းတယ်တေးသေးချာချာသုံးလို့ရတဲ့အသားမျိုးလေးလောက်ထားတာဖြစ်ပါတယ်တော်တော်လေးမိုက်ပါတယ်ဒီကတော့ကဲဖက်တရံချင်းကိုကျွန်တော်ကြည့်ပါမယ်လာပါပြီဟာတော့ Travis Scott Black Phantom Air Jordan 1 logo ဖြစ်ပါတယ်သူကဒီဘန်ဒါနာကွက်နဲ့ဒီလက်ကင်ပေါ်တော်တော်လေးကိုမိုက်တယ်။ဟုတ်တော့ဒီဘက်မှာကစာသားလေးလည်းပါတယ် Cactus Just Fly ဆိုပြီးတော့အဲ့လိုစာသားလေးထည့်ပေးထားတယ်။တော်တော်လေးမိုက်ပါတယ်။ဟော fashion တွေပိုင်းနေနဲ့တော့သုံးလို့ရတယ်။ဟာဒီလိုသူကဘယ်ဘက်မှာကဒီ
ပဒုံးလားပြလားပေါ့နော်အဲ့ပုံစံမျိုးလေးပါကျွန်တော်ပဒုံးထင်ဒီဘက်မှာတော့ဒါ Air Jordan ဒါ window ပုံစံလေးထည့်ပေးထားတယ်ဒါ stitching လုပ်ထားတာပေါ့နော်ကျွန်တော်တို့ print မဟုတ်ဘဲနဲ့ stitching လုပ်ထားတာမျိုးဖြစ်တယ်ဒီဘက်ကလည်းဒါ print မဟုတ်ဘဲနဲ့ stitching လုပ်ထားတာမျိုးဖြစ်ပါတယ်ဆိုတော့ဒီတီးကတော့ဒါဖက်ကတော်လေးမိုက်တယ်လို့ပြောလို့ရတယ် lace ကကျွန်တော်အပိုး2မျိုးပါပေါ့နော် lace ကစုစုပေါင်း3မျိုးပေါ့ဒီမှာအနက်ရယ်အနက်ရောင်ရယ်ပြီးတော့ဒီဒါဖြူနဲ့အနက်နဲ့ဒီပုံစံရယ်နောက်တစ်ခုကအနီရောင်ရယ် lace ကအပိုး2ခုနဲ့ကျွန်တော်ဒီမှာအနက်ရောင်တစ်ခုပါပါတယ်ကျွန်တော်ကတော့အများကြီးသိပြောကြမှာပေါ့နော်အရင်ဖက်နက်တွေကပါတဲ့ဒီပုံစံတွေအတိုင်းပဲဒါတော်တော်များများပါအဓိကတစ်ကောင် color change သွားတာပေါ့နော်ဒါ reverse swoosh ကြီးဖြစ်မယ်ဒါမျိုးလေးပေါ့ဒီဘေးမှာဒါဒီ Cutterchest logo လေးကဒီကောင်မှာတော့နည်းနည်းလေးပို့ပြီးတော့ဒါထင်သာမြင်တာရှိရပါတော့နော်ဒီနားလေးမှာမှန်ကြည့်ခဲ့ပြီးမှာပေါ့နော်ဒီကောင်လေးဆိုဒီကောင်ရဲ့အနက်ရောင်ကြတော့လို့ခေါ်မယ်ဒီအပေါ်ကတိုးပေါက်ပေါ်ကအနက်ရောင်ကဒါနည်းနည်းလေး light ဖြစ်တယ်ပေါ့နော်နည်းနည်းလေးပိုးလင်းတဲ့အနက်ရောင်တုံးထားတယ်ဒီ soft liner အပိုင်းကြတော့ကျွန်တော် sound တွင်းမှာဝတ်တဲ့ဖက်နှက်ပုံစံမျိုးပေါ့အဲ့လိုအဖွားဖွားလေးတုံးပေးထားပါတယ်ဒီကောင်ကဒါ insole ဖြစ်ပါတယ် insole မှာဒီမှာသူရဲ့ Cutterchest logo ပါမယ်ဒါ Nike logo လေးပါမယ်ဒါ Travis Scott ဆိုတဲ့စာသားလေးထည့်ပေးထားမယ်ဒီဘက်က Cutterchest စာသားပါမယ်ဒါ Air Jordan wing logo ပါမယ်ဒီဘက်က German logo ပါမယ်ဒါကတော့ insole okay ဆိုတော့ဒီဘက်က resale စီကတော့လောလောဆယ်မှာရန်10,000 12,000အဝင်ကျင်လောက်မှာရှိရပါတော့ resale စီကရန်10,000 12,000ဝင်ကျင်လောက်မှာရှိတယ်ဒါ retail ကတော့ရန်18,150ဆိုတော့ resale စီကမြန်မာငွေနဲ့ဆိုလို့ရှိရင်လောလောဆယ်မှာဒါ25သိန်းကနေပြီးတော့330ဝင်ကျင်လောက်မှာရှိပါတယ်ဆိုတော့ဒီကောင်လေးကိုတော့ကျွန်တော်ဒါမရောင်းတော့ဘူးเนาะဘာဖြစ်လို့လဲဆိုတော့ဒါ retail နဲ့ရထားတဲ့ရန်လေးလေးဖြစ်တယ်ဆိုတော့ဒါ on feed စီးကြည့်ပါမယ် okay အားလုံးကိုကျေးဇူးတင်ပါတယ်